ပကိုတိုင်းဒေသကြီးပြည်မြို့ရွှေစံတော်ဖျားပွဲနဲ့မြက်ဆွေတော်တိုက်ဖွံ့ဖွဲအဖူဇော်ခံပွဲကိုစတင်ကျင်းပနေပါပြီ။ဒေါက်ခင်းမင်းစောကသတင်းပေးပို့ထားပါရရှင်။လာတဲ့တနည်းရည်နေ့ဖြစ်တဲ့နိုဝင်ဘာလ2ရက်နေ့ညနေ9:00မှာဖေရော်တိုက်ကိုစတင်ဖွင့်လှစ်ပြီးနိုဝင်ဘာလ4ရက်နေ့မှာမြင်းမြင့်တော်ဘော်လက်လယ်ပူဇော်ခံပါတယ်။နှစ်စဉ်တော်တင်းလာတဲ့10ရက်နေ့ကနေလာပြည့်ကျော်2ရက်နေ့ထိကျင်းပနေကြဖြစ်တဲ့ပြည်မြတ်ကျော်တော်တိုက်ဖွင့်ပွဲပူဇော်ပွဲအခမ်းအနားကိုဒီနှစ်မှာလည်းအောက်တိုဘာလ30ရက်နေ့ကနေနိုဝင်ဘာလ10ရက်နေ့ထိကျင်းပပါမယ်။ဒီမြို့မှာရှိတဲ့ဆဲတော်ဟာတီးလင်္ကာကဗုဒ္ဓမြတ်စွာရဲ့လက်ဝဲအောက်ဆဲတော်အစ်စ်နဲ့ရပောင်း40ကျားအတူကိန်းဝတ်ဆံပယ်တော်မူပြီးဖြေကျုပ်ငွေကျုပ်တန်တကူကျုပ်တို့အတွင်ထက်တင်းပစ်ဆောင်လာတဲ့ပုံစံတူဆဲတော်ဘွားတူဖြစ်ပါတယ်။1261ခုနှစ်ဒသမုန်းလသန်17ရက်နေ့ညနေ9:00တိတိမှာပြည်မြို့ကိုရောက်ရှိလာခဲ့တဲ့အတွက်အခုဆိုရင်နှစ်ပေါင်း115နှစ်ပြည့်မြောက်ခဲ့ပါပြီ။မြတ်ဆဲတော်ကို3နှစ်တကြိမ်ပြည်မြို့တွင်နဲ့မြို့ပေါ်ရက်ွက်တွေကိုလှည့်လည်ပူဇော်ခံပါတယ်။ဒီနေ့ခမ်းနားမှာတော့ဗုဒ္ဓမြတ်ကျတော်တနှစ်တာကိန်းဝတ်စံပယ်တော်မူခဲ့တဲ့ကဏ္ဍကုဋီတိုက်တွင်းကနေပရမယာသီရီတော်၊စိန်သီရီတော်နဲ့တဲတော်စံပယ်တဲ့ရွှေကလက်တော်တို့ကိုအခမ်းအနားကျင်းပရာကြားရမကောက်ဓမ္မယုံကိုပို့ဆောင်ပူဇော်ခံပါတယ်။မြို့ကနိုင်ငံတော်ဩဝါဒသတိရဗဒန္နာကုန္ဒလာဇောတိဆရာတော်ကြီးကကိုဘသီလာစောက်တည်စေပြီးဩဝါဒကထာများမိန့်ကြားကညနေ6:00ချိန်မှာဖဲတော်မြတ်ကြီးကိန်းဝတ်ရာကဏ္ဍကုဋီတိုက်တွင်းမှာရှိတဲ့အပူဇော်ခံမှန်စီရွှေကြပလင်တော်ဘော်ကိုပိတ်ဆောင်ပူဇော်ခံပါတယ်။ဒသမုန်းလာသန်13ရက်နိုဝင်ဘာလ4ရက်နေ့ညနေ3:00မှာတော့ကြီးရွှေစံတော်ဖရာရင်မြင့်တော်ဘော်မှာလှည့်လည်ပူဇော်ခံပါမယ်။ကျွန်မခင်မင်းစောပါရှင်။